ka bago byora le so data ka information especially fact or number collected to be examined consider and used to help decision making data ဆိုတာအချက်လက်ပေါ့နော် information ဆိုတာတော့လူတိုင်းတော့သဘောပေါက်တယ်အထူးသဖြင့်တော့အဲ့ဒီမှန်ကန်တဲ့အချက်လက်နောက်ပြီးတော့နံပါတ်ပေါ့နော်နံပါတ်ဆိုလို့ရှိရင်လည်းမှန်ကန်တဲ့နံပါတ်တွေနောက်ပြီးတော့ခါကျတော့ပြန်ပြီး examine လုပ်ဖို့စုစည်းထားတဲ့အရာတွေပေါ့နောက်ပြီးတော့ခါကျတော့ဒုတိယတို့ဒီနေရာမှာဒုတိယတို့အရေးကြီးပါတယ်အရေးကြီးတယ်ဆိုတာကဒီ consider and use to help decision making ဆိုတဲ့ဥစ္စာကဒုတိယတို့ရင်ထဲမှာ data တစ်ခုခုရှိထားတယ်ပေါ့ဥပမာဒုတိယဆိုရင်MA လောက်ထဲကတပြီးတော့တုကမာတိကာတွေကိုစိတ်ဝင်စားပါတယ်အပြီးတော့မှာကိုစိတ်ဝင်စားပါတယ်အဲ့ဒါကိုပေါ့နော်စကလုံးတစ်ခုခုပေါ့စကလုံးတစ်ခုခုကကိုယ့်ရင်ထဲမှာရှိနေတယ်ဆိုရင်အဲ့ဒါကို decision making ဆုံးဖြတ်ချက်ချနိုင်ဖို့ရတပြီးတော့ data တွေကိုလေ့လာပြီးတဲ့အခါမှာကိုယ့်ရဲ့ဆုံးဖြတ်ချက်ကဖြစ်လာတယ်ပေါ့နော်အဲ့လိုမျိုးအကျိုးပြုနိုင်ပါတယ် data ဆိုတာအဲ့လိုမျိုးအကျိုးပြုတယ်ပေါ့နော်နောက်တစ်ခုကြတော့ philosophy think know and assume as fact making the basis of reasoning or calculation ဒီဥစ္စာကြတော့ဘာပြောတာလဲဆိုတော့ beauty ရချက်ကြတော့တတနာအမြင်နဲ့ဆိုရင်လေတတနာအမြင်တွေမှာဆိုလို့ရှိရင်လေသူကမှန်ကန်တဲ့ data ပဲဖြစ်ရမယ်မှန်ကန်တဲ့ data တွေပဲဖြစ်ရမယ်အမှန်တကယ်ရှိထားတဲ့အမှန်တကယ်ဖြစ်ပြနေတဲ့ဟာတွေပဲဖြစ်ရမယ်ပေါ့နော်နောက်ပြီးတဲ့ခါကျတော့အကြောင်းကျိုးညီညွတ်တဲ့အကြောင်းကျိုးကိုညီညွတ်အခြေခံပြီးတော့မှဖြစ်လာတဲ့ data တွေကိုပဲအချက်လက်တွေကိုပဲအချက်လက်ကောင်းလို့ပဲခေါ်တယ်ပေါ့နော်နောက်တစ်ခုတော့မယ်နောက်တစ်ခုကျတော့ research data is any information that have been collected research data ဆိုတာကdata တွေအများကြီးရှိတဲ့ထဲမှာတကယ်တော့ research data ပေါ့နော် research data ဆိုတာကတတင်းရဲ့ချက်လက်ပဲဘာချက်လက်လဲဆိုတော့collecting လုပ်ထားပြီးသားပေါ့ collecting လုပ်စုဆောင်းထားပြီးသားဥမာရေဆိုလို့ရှိရင်လည်းစစ်ထားပြီးသားပေါ့နော်အဲ့လိုပုံစံမျိုးပေါ့ observe generate to create to validate original research finding research data ဆိုတာကပထမဆုံးဖြစ်တဲ့ဟာကိုပြောတာပထမဆုံးဖြစ်တဲ့ပထမဆုံးတွေ့ရှိတဲ့ဟာကိုပြောတာပေါ့နော်ပထမဆုံးတွေ့ရှိတဲ့ဟာကို research data လို့ခေါ်ပါတယ် now why is the data important ဘာဖြစ်လို့ဒါကြီးကဒီ data တွေကအရေးကြီးတာလဲပေါ့နော်ဘာလို့အရေးကြီးတာလဲဆိုတော့တပည့်တော့အရင်တပတ်တွေတုန်းကတပည့်တော့ကြည့်တယ်ပေါ့နော်တပည့်တော့အခုဒီလောက်ထားတဲ့ဒီ group မှာလောက်ထားတဲ့ title လေးတွေကောင်းစီးလေးတွေဆိုတော်တော်လေးကိုဆက်ပါတယ်အရင်တပတ်တွေတုန်းကဆို take note ဆိုတဲ့ဥစ္စာလေးတင်ပြသွားတာတွေ့တယ်note ကိုဘယ်လိုယူရလဲဆိုတာလေးကိုတင်ပြသွားတာတွေ့တယ်ပေါ့နော် take note ဆိုတဲ့ဥစ္စာကပြောသလောက်ကြီးတော့မလွယ်ဘူးဗျပြောသလောက်တော့မလွယ်ဘူးအင်္ဂလိပ်ကျောင်းတွေမှာဥပမာ British Council တွေမှာဆိုလို့ရှိရင်သူ subject တစ်ခုအနေနဲ့ class တစ်ခုအနေနဲ့ပေါ့နော်အဲ့ဒါ class တစ်ခုအနေနဲ့သူကတင်ပေးတယ်ဒီ take note ဆိုတဲ့ဥစ္စာကိုဒါလည်းပညာရပ်တစ်ခုပေါ့နော်ဒီ take note ဆိုတဲ့ဥစ္စာကိုနည်းနည်းလေးတပြီးတော့ဟိုဒီပါကြောင့်အရေးကြီးလဲဆိုတာကိုနည်းနည်းရှင်းပြချင်တာပေါ့နော်အဲ့ဒါကြောင့်ဟိုဘက်နည်းနည်းလေးအရင်တုန်းကပြောထားတဲ့ဟာကိုနည်းနည်းပြန်ထည့်ချင်တယ်ပေါ့နော်ဒီ take note နဲ့ဒီ data နဲ့ဘယ်လိုဆက်လဲပေါ့နော်အဲ့လိုပုံစံမျိုးပေါ့နော်take note ကြတော့တပည့်တော်တို့ကတခါမှတပည့်တော်တို့ပညာရေးစနစ်နဲ့ဆိုလို့ရှိရင်နည်းနည်းဝေးမှာပေါ့နော်တပည့်တော်တို့ဒီပရိယတ်ဒီအရင်တုန်းကငယ်လက်ကြီးတွေတင်ခဲ့တဲ့ပညာရေးစနစ်နဲ့ဆိုရင်နည်းနည်းတော့ဝေးမယ်တပည့်တော်တို့ပရိယတ်ဒီပညာရေးကြတော့ဆရာအဓိကလေနော်ဆရာအဓိကဆရာတင်ပြပေးတယ်များတပည့်တော်တို့က
jet de mat de bono era ri tat bono aku ha ka thai note so de usa kaတိုးတက်ပြီးသားနိုင်ငံလို့ပြောရမှာပေါ့နော်ဒါမှမဟုတ်intelligent ပုဂ္ဂိုလ်တွေကထိန်းလို့ကတော်တော်လေးကိုအသုံးဝင်တယ်ပေါ့နော်ငယ်ငယ်ကြီးကလေးပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်ထိန်းလို့ကအရေးပါပါတယ်အဲ့ဒါတွေကမှတ်သားစေတယ်ပေါ့နော်ဒီထိန်းလို့ကိုတပည့်တော်ကတခါတလေဒီ note ကိုတပည့်တော်ကြောခိုင်းထားတာကြာလာပြီဒါပေမဲ့ပြန်တွေးတဲ့အခါမှာဒီ note ကိုပြန်တွေးတဲ့အခါမှာတပည့်တော်ရဲ့အတွေးတစ်ပိုင်းတစ်စပြန်ဝင်တတ်တယ်အတိတစ်ခုခုပြန်ဝင်တတ်တယ်ပေါ့နော်နောက်ပြီးတော့ခါကျတော့ဒီထိန်းလို့ကဒီတိုင်းထိန်းလို့ဒီတိုင်းယူလို့မရအောင်ဒီတိုင်းဖြစ်ကလဆန်ရေးထားတဲ့ဟာမျိုးမဟုတ်ဘူးပေါ့နော်ဥပမာ skill ၄ခုရှိတယ်ဆိုလို့ရှိရင်နားထောင်ပြီးတော့ဒီ note ကိုရေးရတယ်စကားပြောပြီးတော့ note ကိုရေးရတယ်စသဖြင့်ပေါ့နော်အဲ့လိုပုံစံမျိုး reading မှာလည်းစာကိုဖတ်ပြီးတော့ note ကိုရေးရတယ်အဲ့ဒီ skill ၄ခုလုံးက၄ခုလုံးကိုဝင်လို့ရတယ်ပေါ့နော်ဒီ training ကို၄ခုလုံးဝင်လို့ရတယ်အဲ့ဒါ important ဖြစ်တယ်ပေါ့နောက်ပြီးတဲ့ခါကျတော့မနေ့တုန်းကဆိုရင်တပည့်တော်ဆရာတော်ဝိလာတာနော်မနေ့တုန်းကတင်ပါဆရာတော်ကအကုန်လုံး study တွေအကုန်လုံးပြသွားတယ်မနေ့တုန်းက2 နာရီလောက်ကြာမယ်ဒီနေ့တပည့်တော်အဆုံးထိတော့မကြည့်ဘူး2 နာရီလောက်ကြာတယ်2 နာရီခွဲလောက်တင်ပါအဲ့ဒါ source တွေအကုန်လုံးပြသွားတယ်ဆရာတော်ကတော့ဒီစထတင်္ဂယနာကိုမူရင်းပြုပြီးတော့ပြသွားတာပေါ့နော်ဒီမြန်မာလိုပါဠိရဲ့အထာကထာရဲ့ပါဠိရဲ့အထာကထာရဲ့နောက်ပြီးတော့မှပါဠိမှာဘယ်လိုမှတ်သားလဲအတူကကိုဘယ်လိုမှတ်သားလဲနောက်ပြီးတော့ PDS မှာဘယ်လိုမှတ်သားလဲအဲ့ဒါကိုတေချာရှင်းပြသွားပါတယ်ဒါတွေတိတော့အဖြစ်ဒီ data မှာတအားကိုအသုံးဝင်တယ်ပေါ့နော်ဒီပြီးတော့ data မှာတအားကိုအသုံးဝင်ပါတယ်အဲကြောင့်ဘာကြောင့်အရေးကြီးလဲဒီ data ကဘာကြောင့်အရေးကြီးလဲဆိုIt is one of the most important aspect of any research studyဒီ data ဆိုတာကတကယ်တော့ဒီတုတေသနာပြုတဲ့နေရာမှာမရှိမဖြစ်လိုအပ်တဲ့အခန်းကဏ္ဍဖြစ်တယ်ပေါ့နော်လိုအပ်တဲ့အခန်းကဏ္ဍဖြစ်တယ်ကိုမှ research လုပ်တော့မယ်ဆိုလို့ရှိရင်စာဖတ်ရတယ်စာတွေဖတ်ရတယ်နောက်ပြီးတော့ခါကျတော့ကိုဖတ်တဲ့စာကဘယ်လိုအမျိုးအစားလဲဘယ်လိုမျိုးလဲဆိုတာအခုဒီပြီးတော့တင်ပြသွားမယ်အခုဒီပြီးတော့တင်ပြမယ့်ဟာတွေကဒီစာအုပ်ကိုညွှန်းတာထက်ပေါ့နော်စာအုပ်ကိုညွှန်းတာထက်နီးလန်းကိုပြောပြမှာဖြစ်ပါတယ်စာအုပ်ကိုတော့ဒီပြီးတော့မညွှန်းတော့ပါဘူးဒါပေမဲ့နီးလန်းပဲပေါ့နီးလန်းကိုတင်ပြသွားမှာဖြစ်ပါတယ်နောက်တစ်ချက်ကျတော့ in different field of study can be different in methodology ဒီတုတေသနာပြုတဲ့နေရာမှာနီးလန်းနေနောက်ပြီးတော့မှကိုလေ့လာတဲ့အကွက်တွေဒါမတူမယ်ပေါ့နော်မတူမယ်ဒါပေမဲ့ but every research is based on data which is analyzed and interpreted to get information ဒါပေမဲ့ဒီ data တွေအကုန်လုံးကresearch data တွေကဘာလို့လဲဆိုတော့အကုန်လုံးကတကယ်တော့စစ်ပြီးတော့အတိတ်ပဲကောက်ပြီးတော့အတိတ်ပဲတွေအကုန်လုံးကိုလန့်ကြည့်ပြီးတဲ့ခါကျတော့အချက်လက်တွေယူထားတဲ့ဟာမျိုးပေါ့နော်အချက်လက်တွေယူရတဲ့ဟာမျိုးအဲ့အကြောင်းတော့ဒီမှာဒီ data တွေကအရေးကြီးတယ်လို့ပြောတာပေါ့နော်နောက်တစ်ခု